Ratanato Brito, Miamabian. A link on Muses House Mark, Dinsetti. Anita Nado Bataya, Dada, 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 Baramio. Dada, Uma Baramio, Dada, Baramada, Baramio, Di. Tama Denga, Baramio. Benza Mahabrisa, Di Loga, Tazariam, Yada, Tazariam, Buddha, Tazariam, Di, Dito, Sariayo. Bishima bhavi gava okandeng zadeng abhine kamanam Padana sariyam bodhi panenge mara vizyam Pabinyu dinyana pati vedam dhamma shakha bhavadhanam Nava lokudara dhamme di Tadu ebdi me buddha kune avosetava Uyla liya ditu pakaram daretu Diya mara dembredam karanto Ayatama ananda tira viya Karunya seitan upata bedava Piyasu go tangjai ma sa yui Yaswa piya yi Te Parami seba Upa parami seba Paramatha parami seba Thi hu do Amya tong se do parami Ne Son chen ji nga ba Tong Loka acho chen no mu chen Sui miyo ro yi acho go chen no mu chen Piyya piyan li chen no mu chen Thi hu do Achintongba, Li, Nabuwa, Mero Maya Wanai, Paridari Nero Mujin, Nga, Pwaro Mujin, Chao, Tototo Mujin, Kune, Tokasriya Chano Mujin, Shi, Bori Benai, Mangaba Gu Aungdo Mujin, Gu, Abhi Nyuta Nyano Gu, Tutuye Tito Mujin, Tase, Tamasacha Tia Horo Mujin, Sati, Gu Bado Lokotara Tia Hudo, ยัสวาพยาอีคงเจซูอาลุงนุโกสิ้นจินอัมมิยุยวิตาลีปีตะไทตงแตอจาญิตงเยบะลงเยรณะตุปริตตอโกยุพัตตอมูโตอะศีอานันดาเกตุตะนาคิยุนาสิกโกผิดเสยยุยโอดีบะดะสะหะเตตุสักกะวาลีตุเทวดายัสสานังปะเตกะนังดียันสะเวตาลียาปุเร Roga-manuga-dovika-dhamu-dham-di-dham-vayam Deva-mandra-dha-bibi-bhari-dham-dham-na-mahe Karit-tain-do-sacha-wala-do-nai-ni-gong-do Najwa-maro-di-yara-nato-bhari-do-i-ana-sakku-khan-yu-cha-gong-i Yara-nato-bhari-do-di-vita-li-bhi-nai-phi-to-ana-nai-sa-chin-palu-pan-sa-chin-ngam-mo-chin-bhi-tong-ma-gu-lien-zwa-gu-e-pyao Nyin izi na yi. O tu lo gong nu. Yira na tuk prik do gu. Chin lo tuk shupa cha wa kong su. Ya ni da bu da ni da ma ga da ni. Om ma ni wa ya ni wa an da le ke. Tabi wa bu da du ma na ba wan du. Ado mi da bi sa du nan du ba di dam. Nyin nai ti gong to na tu di la gong. Kong gin nai ti gong to na tu di la gong. อีเอเยตุอัญญีอัญญุลาจากงอีอะลงสงดาลินเป็ดกงโตณัตตุติณัตตะชวนปะวันหมยอกจะสีกงตะทีโทมะตะบาเลงาพะยาฮ้อจาเอตอปริตติยาโดกุโยติสวานาจะสีกงตะทีตะตมะอิบุฑานิตาเมตะตะเปเมตังกะโรจามานุติยาปะสายะดีวาสารันโตสหรันติเยเวเลง ตันตมะยีเนระกะจาอัปปมัตตานะมยาโตโทจองตาลีอะเตนะอาลุงโนติฮ้อรอมูอะตอปริตติยาโดกุสิ่นไนโตมีเต็งซีจากงลอลูตระวาอะปองไนเมตตากุปิจากงลออะจินตุโรติเนไนละกองญิ่นไนละกองตินโตอาปูโซปัตตะจินกุปิจากงอีโทจองตาลีโทปูโซปัตตะโดลูโตกุมะเมมะลิยอสร้างชอกจากงลอ ยังเกงสิเวดังอิดาวาหุรังวานะเกตุวายังระตะนังปณีตังนานโนตมังอัจฉิตถาคะเตนะอิดังนิพุทธิระตะนังปณีตังเอเตนะทิเสนะทุวะติโหตุอิลุปีไนละกองนกาปีไนละกองนัตติชินโกผิดเสตะโตโมเมตโตอะลงสงโตอัจฉิยะระนามโยติชีอิ ยัสวาพยาเนตูโตโทยะระนามโยติมะชิพยาหูโตอิยะระนาทีเลอะเมสงผิอิอิติสสะสกาจังตะตะวาโรฉันตาจะวาสีตะที
Ayam viragam abadam panidam. Yadisagadajamuni dhamahido. Nadina dhamina dhamati gaisi. Idam vidami radanam panidam. Idina desena duvati hodu.กิเลสกองยาผิดต่อชาฆาอีกินเซียผิดต่อเตชินกินต่อเม็ดต่ออจินนิพพานကိုတီจีต่อเสศิต่อตากีหน่วยพွားမြတ်ဖရာသည်ရတော်မူ၏ထိုးနိဗ္ဗာန်တရားနှင့်တူသောတစုံတစ်ခုသောယရဏမျိုးသည်မရှိနိဗ္ဗာန်တရားဟုသောဤယရဏသည်လည်းအမျက်ဆုံးဖြစ်၏ဤသစ္စာစကားကြောင့်တတဝါတို့ချမ်းသာကြပါစေတည်းယံဗုဒ္ဓသေတော်ပရိဝဏယေသူစိန်သမာဓိမာနံဒရိကိညာမာဟုသမာဓိနာတေနသမောနဝိသတိဣဒံဗိဓမ္မေရတနံပဏိဒံဣတိနာသစ္စေနာသူဝတိဟောတုဖျားမြတ်သည်အကျဉ်အရဟတမနေရှင်သောသမာဓိကိုစင်ကြယ်ဤဟုချီးမွမ်းတော်မူ၏အကျဉ်အရဟတမနေရှင်သောသမာဓိကိုမိမိအခြားမဲ၌အကျိုးပေးဤဟုဖျားရှင်တို့ဟောဆိုကုန်၏ထိုအရဟတမနေရှင်သောသမာဓိနှင့်တူသောတရားမျိုးသည်မရှိတရားတော်ဟုသောဤယရဏသည်လည်းအမျက်ဆုံးဖြစ်၏ဤသစ္စာစကားကြောင့်တရဝါတို့ချမ်းသာကြပါစေတည်းယေပုဂ္ဂလာဒသတံပသတ္ထာသန္တာရိဧတာနိယုဂာနိဝန္တိဧတခိနိယသုဝတ္တသာဝကာဧတေသူဒိဏာနိမဟာဗလာနိဣဒံပိသံဃေရတနံပဏိတံဧတေနသစ္စေနသူဝတိဟောတု လေးရအစုံဖြစ်ကုန်သောအချင်းပုဂ္ဂိုလ်၈ယောက်တို့ကိုသူတော်ကောင်းတို့သည်ချီးမွမ်းအပ်ကုန်ပြီ မြတ်စွာဘုရား၏တပည့်ဖြစ်ကုန်သောထိုပုဂ္ဂိုလ်တို့၌လှူအပ်သောဤယရဏသည်လည်းအမျက်ဆုံးဖြစ်၏ သံဃာဟုသောဤယရဏသည်လည်းအမျက်ဆုံးဖြစ်၏ဤသစ္စာစကားကြောင့်တတဝါတို့ချမ်းသာကြပါစေတည်းယေသုမယုတ်ာမနသာတလေနနေကာမိနောဂေါတမသာဒနမိဧပတ္တိပတ္တာအမတံဝိကေရှလန္တာမုဒ္ဒနိကုတိဘုံဇမာနာဣဒံပိသံဃေရတနံပဏိတံဧတေနသစ္စေနသူဝတိဟောတုဂေါရမမြတ်စွာဘုရားသာသနာ၌အကျဉ်ယဟန္တာပုဂ္ဂိုလ်တို့သည်ခိုင်မြဲစွာသောစိတ်ဖြင့်ကောင်းစွာအထောက်ကြကုန်၏ကိလေသာတို့မှထွတ်မြောက်ကြကုန်၏ထိုပုဂ္ဂိုလ်တို့သည်ရရောက်ထိုက်သောအရဟတ္တဖူကိုရရောက်ကုန်သည်ဖြစ်၍တည်ခြင်းကင်းသောနိဗ္ဗာန်ကိုအာယုံပြုသောအဖြစ်ရကုန်လျက်မပြတ်မစီအရဟတ္တဖလတ်သမဘတ်ကိုခံစားကြကုန်၏သင်္ဃာဟုသောဤယရဏသည်လည်းအမျက်ဆုံးဖြစ်၏ဤသစ္စာစကားကြောင့်တရဝါတို့ချမ်းသာကြပါစေတည်းယတိန္ဒာတိယောဘဒဝိပိတောတိယတတုံဘီဝတိအသံပကံပိယောတတုပမံသမုရိတံဝဒာမိယောရိယသစ္စာနိအဝိဇ္ဇပတ္တတိဤဒံဘီသံဃေရတနံပဏိတံဧတေနသစ္စေနသူဝတိဟောတုမြေ၌စိုက်တူအပ်သောတကားတိုင်းသည်အရက်လေးမျက်နှာတို့မှလာသောလေတို့ကြောင့်မတုံမလုတ်တကဲ့သို့အရိယသစ္စာတို့ကိုပညာဖြင့်သက်ဝင်၍မြင်သောသောတပန်ပုဂ္ဂိုလ်ကိုထိုတကားတိုင်းနှင့်တူဤဟု၍ငါဖျားဆို၏တန်ခါဟုသောဤယရဏသည်လည်းအမျက်ဆုံးဖြစ်၏ဤသစ္စာစကားကြောင့်တရဝါတို့ချမ်းသာကြပါစေတည်းယေရိယသစ္စာနိဝိဘဝယံတိဂံဗိရပိညေနာသူတေတိတာနိဒိသာပိတေဝန္တိဘုဒ္ဓံပမတ္တာနတေဘုံအထမမာတိယံတိဣဒံပိသံဃေရတနံပဏိတံဧတေနသစ္စေနသူဝတိဟောတုအချင်းသောတပန်ပုဂ္ဂိုလ်တို့သည်နည်းနည်းသောဉာဏ်ပညာရှိသောမြတ်စွာဘုရားကောင်းစွာဟောကြားအပ်သောအရိယသစ္စာတရားတို့ကိုထင်ရှားအောင်ပြုကုန်၏ထိုပုဂ္ဂိုလ်တို့သည်ပြင်းထန်စွာမေ့လျော့ကြစေကာမူရှစ်ကြိမ်မြောက်ဘဝကိုမယူကုန်တန်ခါဟုသောဤယရဏသည်လည်းအမျက်ဆုံးဖြစ်၏ဤသစ္စာစကားကြောင့်တရဝါတို့ချမ်းသာကြပါစေတည်းသာဝနာတသနာသံဗရာယတယံသူဓမ္မာဇိတာဘဝန္တိသက္ကာယဒိဋ္ဌိဝိသိကိစ္စီတင်္စာ
လီလပတံဝါဘိယတတိဂိဉ္စီတတုဝပါယိဟိသဝိပ္ပမုဒ္ဒောဣဇာဘိဌာနာနိအဘဘကတုံဣဒံမိတံေရတနံပဏိတံဣဒေနသစ္ဆေနသုဝတိဟောတုသောတာပတ္တိမဉ္ဇဉ်ကိုရသည်နှစ်တပြိုင်နက်သာလျင်ပက္ကာယဒိဋ္ဌိဝိဇိကိစ္စာသီလပတ္တပရမတ္တဤတရားသုံးပါးတို့ကိုပယ်ဆုံးအပ်ကုန်၏ကိလေသာစိုးစင်းမြရှိစေကာမူအပယ်လေးပါးတို့မှလွတ်၏အရိယကံ၅ပါးနှင့်နိယတမိစ္ဆာဟုသော၆ပါးသောတရားတို့ကိုမပြုတော်၏တန်ခါဟုသောဤယတနာသည်လည်းအမျက်ဆုံးဖြစ်၏ဤသစ္စာစကားကြောင့်တတဝါတို့ချမ်းသာကြပါစေသတည်းဣဇံပိသောကမ္မကရောတိပါပကံကာယိနဝါစာဟုဒစေတသာဝါအဘဘသောတတပတိစ္ဆဒာယအဘဘတာဒိဋ္ဌပတ္တသဝုဒ္ဓံဣဒံမိသံေရတနံပဏိတံဣဒိနသစ္ဆေနသူဝတိဟောတုထိုသောတပန်ပုဂ္ဂိုလ်သည်ကိုယ်ဖြင့်၎င်းနှုတ်ဖြင့်၎င်းစိတ်ဖြင့်၎င်းမကောင်းသောကံကိုပြုစေကမူထိုမိမိပြုသောမကောင်းမှုကိုမဖုံးလွှမ်းတော့ပြီနိဗ္ဗာန်ကိုမြင်ပြီးသောသောတာပန်ပုဂ္ဂိုလ်ဤဖုံးလွှမ်းခြင်းမပြုတော့သည့်အဖြစ်ကိုမြတ်စွာဘုရားဟောအပ်ဤတန်ခါဟုသောဤယရနာသည်လည်းအမျက်ဆုံးဖြစ်ဤသစ္စာစကားကြောင့်တရားဝါတို့ချမ်းသာကြပါစေတည်းဝဏ္ဏဘဂုံမေယထဖုံးမိတတ်၏ဂိမနမာသေးပထမသမိဂိမေတထုပမံဓမ္မဝရံအတေတိနိဗ္ဗာနဂါမိပရမံဟိတာယဣဒံမိဗုဒ္ဓေရတနံပဏိတံဣဒိနသစ္ဆေနသူဝတိဟောတုနွေဥဒုဤအစဖြစ်သောတကုလ၌ပင်လုံးချွတ်ပွင့်သောအဖျားရှိသောတောအုပ်သည်ချက်တည်ရှိ၍တင့်တယ်တကဲ့သို့ထိုတောအုပ်လျင်ဥပမာရှိသောနိဗ္ဗာန်သို့ရောက်စေတတ်သောပရိယတ္တိတရားတော်မြတ်ကိုမြတ်သောနိဗ္ဗာန်အကျိုးငှာဟောတော်မူ၏ဖိယဟူသောဤယရနာသည်လည်းအမျက်ဆုံးဖြစ်၏ဤသစ္စာစကားကြောင့်တရဝါတို့ချမ်းသာကြပါစေတည်းဝရောဝရိညူဝရတော်ဝရဟရောအနုတ္တရောဓမ္မဝရံအတေတိဤဓမ္မိဗုဒ္ဓေရတနံပဏိတံဣတိနာသစ္ဆေနသူဝတိဟောတုမြင့်မြတ်သည်ဖြစ်၍မြင့်မြတ်သောနိဗ္ဗာန်ကိုသိအပ်တော်မူသောမြင့်မြတ်သောတရားကိုပေးတတ်သောမြင့်မြတ်သောမတ်ကိုဆောင်တတ်သောမိမိထက်သာသူမရှိသောမြတ်စွာဘုရားသည်မြင့်မြတ်သောတရားတော်ကိုဟောကြားတော်မူပြီးဖျားဟုသောဤယရနာသည်လည်းအမျက်ဆုံးဖြစ်၏ဤသစ္စာစကားကြောင့်တရဝါတို့ချမ်းသာကြပါစေတည်းဤနံဘူရနံနဝနာတိတံဘဝံဝိရန္တစိတ်တာယတိတိဘဝသမိန်ဒေခိနာဘိဇာအဝိရုံစီစန္ဒာနိဗ္ဗန္တိတိရာယတယံပတိပောဣဒံဘိသံေရတနံပဏိတံဣတိနာသစ္ဆေနသူဝတိဟောတုအချင်းယဟနာပုဂ္ဂိုလ်တို့အားကံဟောင်းကုန်ပြီကံသင့်မရှိတော်ပြီလာလတန်သောဘဝ၌တန့်ညင်းကင်းသောစိတ်ရှိကုန်သည်ပရိသေမျိုးစေ့ကုန်ပြီးသည်ဖြစ်၍စီပင်ပြန်ပွားသောဆန္ဒမရှိကုန်စီမီသည်ငြိမ်တကဲ့သို့ပညာရှိသောထိုယဟန္တာတို့သည်အစငြိမ်ကုန်ပြီးတန်ခါဟုသောဤယရနာသည်လည်းအမျက်ဆုံးဖြစ်၏ဤသစ္စာစကားကြောင့်တရဝါတို့ချမ်းသာကြပါစေကုန်တည်းယာနိဒဗုဒ္ဓานိသမဂတာနိဘုံမာနိဝါယာနိဝါအန္တလေခေတထာဂတံဒေဝမနုဿာပုဇိတံဗုဒ္ဓံနမသာမသုဝတိဟောတုယာနိဒဗုဒ္ဓานိသမဂတာနိဘုံမာနိဝါယာနိဝါအန္တလေခေတထာဂတံဒေဝမနုဿာပုဇိတံဓမ္မံနမသာမသုဝတိဟောတုယာနိဒဗုဒ္ဓานိသမဂတာနိဘုံမာနိဝါယာနိဝါအန္တလေခေတထာဂတံဒေဝမနုဿာပုဇိတံသံဃံနမသာမသုဝတိဟောတုမြေ၌တည်ကုန်သောနတ်တို့သည်၎င်းကောင်းကင်၌တည်ကုန်သောနတ်တို့သည်၎င်းဤအရက်သို့အညီအညွတ်လာကုန်၏ထိုငါတို့သည်လာခြင်းကောင်းတော်မူသောနတ်လူတို့သည်ပူဇော်အပ်သောမြတ်စွာဘုရားကိုရှိခိုးပါကုန်၏ပူဇော်အပ်သော
တရားတော်ကိုရှ िख ိုးပါကုန်၏ပူဇော်အပ်သောတန်ခါတော်ကိုရှ िख ိုးပါကုန်၏တတဝါတို့ချမ်းသာကြပါစေတည်းရတနာတုတ်မြမပြန်ပြီ၏မာဂဒီတာစီစီစဉ်သောပရိတ်ကြီးပါရိမြမပြန်နှင့်အမွန်ဂါထာများ1984စာအုပ်မှထုတ်နှုတ်သည်ရတနာတုတ်ပရိတ်တော်သမိုင်းဂေါရမမြတ်စွာဘုရားလက်ထက်တော်အခါကဝေတာလီပြည်တွင်ငတ်မို့ခေါင်းဝါခြင်းအနာရောဂါနှိမ့်ဆက်ခြင်းဘလူးဖန်ဆာခြင်းဘေးကြီးသုံးပါးကက်ကြီးသုံးပါးဆိုက်ရောက်၍လူပေါင်းများစွာတေးကြီးပျက်စီးကြရသည်ထိုဘေးကြီးသုံးပါးမှလုတ်ကင်းရန်ရာဇကြိုးပြီးဝေလူဝန်ကျောင်း၌တည်တင်းသုံးနေတော်မူသောမြတ်စွာဘုရားကိုပြင်၍ဤရတနာတုတ်ပရိတ်တော်ကိုမြတ်စွာဘုရားကရှင်အာနန္ဒအားတင်ကြားရွတ်ဖတ်စေသောအခါထိုဘေးဆိုးကြီးသုံးပါးမှလုတ်ကင်းငြိမ်းဤတော်လီတည်းခုတ်ကပဋ္ဌတုတ်တန်ဤဘက်တွင်လာသည်ဤအစီအစဉ်ကိုအလင်ကာမျူးဇစ်ဟောင်းမှတင်ဆက်သည်